ဖုန်းငငယ်လေးကလေးကပြင်ကျမကတခြားတစ်ပါးနေအများတို့ရဟူးခြင်းစိတ်ရှိခဲ့သည်မိသားကြီးတွေရဲ့ညို့တို့မောင်းတောင်တွဲကြီးတွေကရေကနေရှိတ်ကနေနေအောင်မြည်သည့်ပြတင်းပေါင်းမှများစီကလေးကနေလက်